အားလုံးပဲမင်္ဂလာပါ Audio Books မြန်မာ2020 Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်အခုတစ်ခေါက်ဖတ်ပြပေးပါတော့ CRDA မြန်မာပြန်ဆိုတဲ့ 021 စွန့်ဦးတီထွေမှတ်ချက်စကားသို့မဟုတ်အနာဂတ်ကိုတိဆောက်ခြင်းစာအုပ်ရဲ့အခန်း73စိတ်လန့်မှုများရောင်းချခြင်းကိုဖတ်ပြပေးမှာဖြစ်ပါတယ်21ရာစုစတွင်နောက်တစ်ဆင့်ဖြစ်ပေါ်လာမည့်အဖြစ်ပျက်ကြီးမှာစိတ်လန့်သောဤပညာဟုလူတိုင်းကသဘောတူလက်ခံခဲ့ကြသည်ဖြစ်လဲဖြစ်လာတင်ပါသည်ပေကျင်းတွင်စွစွရွရွဖြစ်ပေါ်နေသောမိကူးမှိုင်းများကြောင့်အဆောက်အုံတစ်ခုမှတစ်ခုသို့မမြင်နိုင်တော့ပေတက်ရှူရသည်ကအန္တရာယ်ရှိလာသည်ဘင်္ဂလားဒေ့ရှ်နိုင်ငံသည်လည်းရေတွင်းရေကန်များတွင်များစွာသောအာဆနစ်ပမာဏပျော်ဝင်နေမှုတံကိုခံစားနေရသည်ယင်းကိုနယူးယောက်တိုင်းသတင်းစာကသမိုင်းတလျှောက်အဆိုးရွားဆုံးအကြီးကျယ်စိတ်သိမ့်မှုဟုဖော်ပြခဲ့သည် US တွင်တိုက်ခတ်သွားသောဟာရီကိန်းမုန်တိုင်း event နှင့်ကက်ထရီနာမှာကဘာကြီးပူနွေးလာမှုကြောင့်ဖြစ်လာတော့မည့်အနာဂတ်ဤရှေ့ပြေးဖြစ်စီခြင်းနမိတ်များဟုဆိုနေကြသည်။အယ်ဂိုရီကအထက်ကပြဿနာများကိုနိုင်ငံများစစ်ထွက်ရန်ဆူယုံတကယ်တော့အရေးကြီးရင်ဆိုင်ပြင်ရှင်းပြရန်ကျွန်တော်တို့အားတောင်းဆိုခဲ့သည်။တို့ဖြင့်လူတိုင်းအလုံးများကုန်ကြတော့သည်။စွန့်ဦးတီထွေလုပ်ငန်းရှင်များမှထောင်ပေါင်းများစွာသောတန့်စီဤပညာကုန်ပဏီများကိုတည်ထောင်လာကြသည်။ယင်းဤမြုံနယ်သူများကလည်းယင်းပေါ်ဒေါ်လာဘီလီယံ50ကျော်ထိရင်းနှီးမြှုပ်နှံလာကြသည်တို့ဖြင့်ကဘာကြီးကိုတန့်စင်ရှင်းလင်းပေးရန်လူတိုင်းစူးစမ်းရှာဖွေလာကြတော့သည်ရင်းနှီးလန်းတို့ကအလုံးမဖြစ်ခဲ့ပြီကျမ်းမှာတန်ဆွမ်းသောကျိုးကဘာအစားကျွန်တော်တို့မှာတန့်စင်ရေးဤပညာပူပေါင်းအမြောက်များကိုသာရရှိလိုက်သည်ဆိုလင်ဒရာသည်အကျော်ကြာဆုံးစိတ်လန်းရေးတစ်စီတစ်ကောင်ဖြစ်သည်ထို့သော2012ခုနှစ်တစ်ခုတစ်နှစ်တည်း၌40ထက်မနည်းသောနေအောင်ကြီးစွမ်းရင်သောထုတ်လုပ်သူများမှဒီဝါလီခံရ၍ပြောက်ွယ်သွားသည့်အဖြစ်ပြက်ဤသူဆိုလင်ဒါသည်လည်းစင်တူဘေးစိုးကြီးကိုရင်ဆိုင်ကြုံတွေ့ခဲ့ရသည်။အောက်တွင်အစားထိုးစွမ်းအင်ထုတ်လုပ်သည့်ကုမ္ပဏီများ၏တရွေ့ရွေ့ကြာစင်းနေသည့်ညွန်ကိန်းကိုမြင်တွေ့ရမည်ဖြစ်သည်။တန်စင်ရင်ဤပညာတဘာဝပတ်ဝန်းကျင်အားထိခိုက်မှုရှိစေပဲနှင့်စွမ်းအင်ထုတ်လုပ်သည့်ဤပညာမှာအဖဲကြောင့်ကြာရှုံးခဲ့ရသည်။ကွန်ဆာဗေးတစ်များကတော့အဖြေကိုတည်တည်ဟုဆိုကြသည်။စိန်လန်သောစွမ်းအင်သည်အစိုးရအတွက်ဦးစားပေးဖြစ်လာကြတဲ့ကအစိတ်ခတ်ခံလိုက်ရသည်ဟုဆိုကြသည်။ထို့သောရင်းစွမ်းရင်ကိုအဓိကဦးစားပေးပြုလုပ်ရန်ထိုစဉ်ကအကြောင်းပြချက်ကောင်းများရှိခဲ့ကြသည်။ယခုထိလည်းအကြောင်းပြချက်ကောင်းများရှိနေဆဲဖြစ်သည်။ထို့ပြင်တန့်စင်ရေးဤပညာနှင့်ပတ်သက်သည့်အမှန်တရားမှာပို၍ရှုပ်ထွေးသလိုအစိုးရ၏ကြာရှုံးမှုတက်လည်းပို၍အရေးပါလေသည်။တန့်စင်ရေးဤပညာကုမ္ပဏီအများစုကြာရှုံးရသည့်အကြောင်းရင်းမှာစီဝိုင်းလုပ်ငန်းတိုင်းပြည်ဆိုရမည်အောက်ပါမေကုံခုနှစ်ခုကိုလျှို့ရှုမိခဲ့ကြ၍ဖြစ်သည်၁တိဆောက်ရေးမေကုံတနိဒလန်ပကံပေ၍မလဲဆိုသောတိုးတက်ပြောင်းလဲမှုအစားတထိုင်တည်းကျော်ဖြတ်နိုင်မည်ဤပညာကိုဖန်တီးနိုင်ပြီလား၂အချိန်မေကုံလက်ရှိအချိန်သည်ယခုစီဝိုင်းစတင်ရန်မှန်ကန်သောအချိန်မဟုတ်၃မိုနိုပိုလီမေကုံဈေးကွက်ငယ်တစ်ခု၏ရှယ်ယာပမာဏများများကိုပိုင်ဆိုင်နေပြီလား၄. လောက်ဖို့ကိုင်းဘက်မေကွန်လူမှန်နေရာမှန်အဖွဲ့တစ်ခုတင့်မှရှိနေပြီလား၅. ဖြန့်ချီရေးမေကွန်တင့်ရဲ့ထုတ်ကုန်ကိုဖန်တီးရုံမဟုတ်ပဲပို့ဆောင်ပေးနိုင်မဲ့နည်းလမ်းတစ်ခုရှိနေပြီလား၆. တာရှိခံမှုမေကွန်တင့်ဈေးကွက်ပိုင်ဆိုင်မှုကနောက်10နှစ်အနည်း20ထိရရှိမြတ်တည်နိုင်မလား၇. လျှို့ဝှက်မှုမေကွန်အခြားလူတွေမမြင်တဲ့တင်းတန့်အခွင့်အလမ်းမျိုးတင့်ရှာဖွေတွေ့ရှိပြီလားထိုမေကုံများကိုရှေ့တွင်ဆွေးနွေးခဲ့ပြီးဖြစ်သည်မြေတီအလုပ်ကိုလှုပ်လှုပ်မြေတိုးသောကြီးကျယ်သည့်စီးပွားရေးအစီအမံများရှိရှိအထက်ကမေကုံခုနှစ်ခုကိုဖြည့်ဆို့ကြည့်ရပါမည်အထက်ကမေကုံအလုံးကောင်းမွန်စွာအပြည့်စုံနိုင်ခဲ့ခြင်းကံဆိုးမှုမောင်ကြမှုများနှင့်ရင်းဆိုင်ကြုံတွေ့ရပြီးစီးပွားရေးလည်းကြာရှုံးသွားပါလိမ့်မည်မေကုံခုနှစ်ခုလုံးတတ်မှုရိုက်သလိုဆွဲဆွဲမြင်းမြင်းဆုပ်ကင်ထားနိုင်ပြီးဆိုရင်တော့ကံကြမ္မာကိုစိုးပိုင်ပြီးအောင်မြင်နိုင်ပြီဖြစ်သည်မေကွန်၅ခု၆ခုဖြေနိုင်ရင်ပင်အလုပ်ဖြစ်ပြီဟုဆိုရမည်။သို့သောတန့်စင်ရေးဤပညာပူပေါင်းများနှင့်ပတ်သက်၍ဆိုးရွားသည့်အချက်မှာအံ့ဖွယ်အဖြစ်ပြက်များအလိုလျောက်ဖြစ်လာပြီဟုမျှော်လင့်နေကြသလိုအဖြေတုံ့ညနှင့်ကုမ္ပဏီများကိုစတင်နေကြသောကြောင့်ဖြစ်သည်။တန့်စင်ဤပညာကုမ္ပဏီတစ်ခုကြာဆုံးရသည့်အကြောင်းရင်းကိုအတိအကျသိရမှာခက်ခဲပါသည်။ကုမ္ပဏီအများစုမှာဆိုးရွားသည့်အမားပေါင်းများစွာကိုတက်ညီလန့်ညီကျူးလွန်ခဲ့ကြသည်။သို့သောအမားပေါင်းများစွာအနက်မှအမားတစ်ခုကျူးလွန်မိလျင်ပင်တင့်ကုမ္ပဏီကြာရှုံးရန်လုံလောက်နေပြီဖြစ်သည်
但是你们俩公民俩以家乡生源国啊对这技术员落阿比的第少爷没过接着到你们俩公民的故事的嘛那得看沙土是亚太不高于把妈妈妈妈透露来米无杂病你们俩没有时间的都多但是你们俩公民都以透露嘛那沙老大是在家的都得了嘛现在都得要透露来家的他看这样的在高度沙土岩就在你的透口嘛母辣七岩在透口的不输你的便利所能知道的斯林娜帮苏拉生命后透露开发的都多跟那屋的江边对视江边呀斯林娜帮生命的新兵的弗拉生命以酸爽也这样该能看到酸爽来没的在高度的弗拉生命给度也要基本妈妈喵喵杀杀没亚新加坡公民那边体验母内巴的一般的那个偏心眼慢慢的东边月并将奥吉体内阳机加油员就差给的都多萨格雷个严肃的路啊不公家内地有方面个加贵不熟的嘛可开开吧的公民面的现在大龙都在演我们的是就差有个内亚巴米啊叫你嘛等你的人不敢培训没来说的都在目的要送东边的对米地都在梦游化西门的古苏罗亚要你的一段脚皮的来时你便要描写那些亚人都算少于不明白的雷山运动你便要出国三大看的苦人地村来南边湖流沙鸡巴加亚拉阿亚西亚边多多三大看亚拉苏里马阿边来对个巴人透过地带沿山中对亚米安的人公家是一个高米奥算少南地没有后辈电透过的唯独第二段那些亚人都特定不高昂酸少奶的苏罗亚透过我那对摇架的卡风机切断表示我们来大家的米皮都当地亚瓦地图片沿山亚马欧米电透过的现在大龙高某马达年东部的面段天大面大戏的面上酸少一股干烂奶马雷米吹没空但是你那边算无地图龙安的妈妈的咪咪都吹加油卡比乎用机立刻那样，阿老古就就杀杀，老改改加巴的。到西古年来 ，Spectra Watch E CEO Andrew Wilson 啊，都讲我们这个沙丁没沙地个。你要你算人都生不干那哈，通过亚古那些脑病个 ，microprocessor 生不干那呢，先丢皮也得古吧。这个那嘛，下回你来呀，马瑞，喵喵真是你的了，都在木里来喵起，别把喇叭欧美胡说个的。独立是干嘛？办法的，都到 microprocessor 呢？独立出来就搞了，阿兰瓜的是干别的。当古亚可能是瑞，那么说 microprocessor 个地产品呢？工笔的看看那里，面上有面么个？东面给都独占红牛呢？中对给亚的别的，现在也说白，透过透过木的买个电机来买的，三千八那边，当古亚阿在里库内来，那么说 silicon solar 生命个。Bell 的国家人判定难以被批的，因嘛 Wilson 以地产物建价跟农业比到亚速内沃看个阿批别批的 ，Photo voted 三双一的价格啦，三十年对内批批呢慢慢都得拉个的 ，Bell 以不包装塑料车嘛，照样个能三双一些的，塑料干那内那上阿样个能提交了奥，因那个 crystallized silicon cell 都冇。Modern Achapa Cell Sati Midi Cell Mya Swan Sao Nai Jha Dei Bi. Na Thao Bien Nye Lai Lao Dwen Phu, Yattan Nye Di Khanna Ji Yue Lea Do Meyao Do Da Do Di Dwen Mu Chu Si Ghe Ba Di. Da Phi Phi Yue Lea Nye Di Zegwa Da Khu Gu Wen Yao Chin Ma Yua Gaung Da Khu Phi Nai Ba Di. Do Do Zegwa Gu Pai Su Nai Yen Di Cha Bi La Dwe Cha Di Si Man Si Ni Ya Ba Mi. Cha Xiong Dwa Di Tan Si Ni Bi Nya Gong Ni Mya Ma Ro Achan Na Thi Nye Phi Cha Di Di. Monopoly Megon.那套照顾奶奶，你别拿眼里瞄难度，单接的腿，全都阿个，生两件手了，你一对，皮内皮肤苏格的，都那边，你先买的，眼里开点吧的，都阿个，俺的那西瓜手了，多俩皮脸白洗的，他为咩酸盐西瓜干了，皮脸体洗的皮肤表给的，都么表给的嘛，土鸡杂皮脸西瓜鸡的，简单也实比。对乱的变色物件变成你的尼亚苏的切片皮的，秋龙亚马都阿伊这个股单要来你家这皮的，那趟变的来，但是你别呀，从屋地转龙安县的大山老面对手啊 ，trillion dollar 有那是个路呢，
ဖန်တီးယာတီပြည်နယ်နေသည့်၎င်းတို့၏ထူးထွေဆန်းပြားပန်းရောင်ခြေပေါ်ဝပွင့်တင်ဆက်မှုများကိုကျွန်တော်နားထောင်ခဲ့ပူပါသည်၎င်းတို့အတွက်အီဒီဂိုကကောင်းသည့်အချက်ဖြစ်နေသည်တန့်စီရင်ဤပညာကုမ္ပဏီအမှုဆောင်လူကြီးမင်းများမှဝင်လာသမျှလူတစ်တိုင်းအလုံးလောက်ရရှိမည်စွမ်းအင်ဈေးကွက်ကြီး၏ဆုလက်အကြောင်းကိုအသာပြပြောဆိုခဲ့ကြသည်သို့သောမိမိတို့ကုမ္ပဏီသည်အများတကားတက်နှာတပြားတာနေပြီဟုလည်းအရောက်စီတိုင်းကယုံကြည်နေကြပြန်သည်2006ခုနှစ်၌ဆိုလာထုတ်လုပ်ရေးလုပ်ငန်းတစ်ခုဖြစ်သည့် Mia Sol E CEO ဖြစ်သူ Dave PSD ဆွေးနွေးပွဲတစ်ခု၌သူ့ကုမ္ပဏီသည်အချက်ပြား Solar Cell တည်ထွင်မှုတစ်ခုထဲတွင်လုပ်ကိုင်နေကြသည့်အင်အားကြီးစုံမှုတည်ထွင်လုပ်ငန်းအများစုထဲမှတစ်ခုသာဖြစ်သည်ဟုဝန်ခံခဲ့သည်သိမကြမီ PS က Mia Sol သည်တနှစ်တွင်းကဘာကြီးအတွက်အကြီးဆုံးသောအချက်ပြားဆိုလာဆဲထုတ်လုပ်သူဖြစ်လာလိမ့်မည်ဟုလည်းဆိုခဲ့ပြန်သည်သူစကားအတိုင်းတော့အဖြစ်ခဲ့ပါအချက်ပြားဆိုလာဆဲဆိုသည်မှာဒါစင်မကတိဆိုလာဆဲများစွာနဲ့မှပုံစံတစ်မျိုးသာဖြစ်သည့်အတွက်သူပြောသည့်အတိုင်းဖြစ်လာလိမ့်မည်အကူအညီရမည်ပုံမပေါ်ပါတုံးဆွဲသူများမှာပြဿနာတရက်ကိုစွမ်းဆောင်ရည်မြင့်မြင့်ဖြင့်အပြည့်ရှင်းနိုင်ခဲ့လျင်မိတိဒီပညာမျိုးကိုဖြစ်စေဂရုမစိုက်တတ်ကြပေထို့ကြောင့်ဈေးကွက်သေးတစ်ခု၌သူတည်တံပြည့်ရှင်းနေတကူကိုအများတကားထက်တအောင်တည်ထွင်နိုင်ခဲ့လျင်ကြက်စရာကောင်းတီပြိုင်ဆိုင်မှုများကြားပိတ်မိနေပါလိမ့်မည်။ထို့ကြောင့်2013ခုနှစ်၌ယင်းဤမြုံနယ်သူများသည်မီယာဆိုးမှယင်းဤမြုံနယ်ထားသည့်ဒေါ်လာတန်ရာကြီးထက်မင်းပြန်လည်ထုတ်ယူကြားခြင်းဖြစ်သည်။တင့်ကိုယ်တိုင်ထူးခြားဆန့်သစ်မှုကိုပုံကြီးချက်ပြောဆိုနေမှုသည်လည်းမိုနိုပိုလီမေကုံကိုဖြစ်ကတဲ့ဆန်ဖြေဆိုနေကြောင်းအလွယ်ဆုံးပြသနေသည့်ဤတကူဖြစ်သည်။တင်နေဖြင့်တရာမီဂါဝတ်ကိုစုပေါင်းထုတ်ဆွင်ထုတ်လုပ်နိုင်သည့်ဆိုလာပြားရာပေါင်းများစွာကိုအောင်မြင်စွာတက်ဆင်နိုင်ခဲ့ပြီဆိုကြပါစို့ USE စုစုပေါင်းဆိုလာဆွင်ထုတ်လုပ်မှုသည်950မီဂါဝတ်သာရှိသည့်ဈေးကွက်ဤ10.53ရာခိုင်နှုန်းကိုခမားပိုင်ဆိုင်ပြီးဂုဏ်ယူပါသည်ခမားကိုခမားတကယ်လူလို့ပြောနိုင်ပြီပေါ့သို့သော USE ဆိုလာဆွင်ဈေးကွက်သည်အဆက်ဆက်စီလုံးမှုရှိတဲ့မရှိသည့်ဈေးကွက်တစ်ခုမဖြစ်ခဲ့လင်ကောဆက်ဆံမှုရှိသည့်ဈေးကွက်သည်18GW ထုတ်လုပ်မှုရှိသည့်တစ်ထောင်ကမ္ဘာလုံးဆိုင်ရာဆိုလာဈေးကွက်ဖြစ်နေခဲ့လျင်မိတို့ရှိမည်နီတင်ဤခုတင်က100MW သည်ယခုတော့ကလေးကစားစရာဖြစ်၍သွားပြီရုတ်တရက်ဈေးကွက်ရဲ့တိရခိုင်နှုန်းထက်နည်းပါးသည့်ပမာဏကသာပိုင်ဆိုင်သည်ဟုဆိုရတော့မည်ထို့သောတကယ်တမ်းလျော်ကန်သည့်အဆက်အဆက်ဈေးကွက်သည်ကမ္ဘာလုံးဆိုင်ရာ Global ဆိုလာဈေးကွက်မဖြစ်ခဲ့လျင်ပေါ့ထို့စားပြန်လည်ဖြည့်တင်းဆွင့်ရင် renewable energy ဈေးကွက်ဆိုရင်ပေါ့တကမ္ဘာလုံးဆိုင်ရာ global ဈေးကွက်အရနှစ်စဉ်420 gigawatt ထုတ်လုပ်မှုရှိသည့်ဆွင့်ရင်ဈေးကွက်တစ်ခုဖြစ်သည်သို့ဆိုလျင်ဈေးကွက်၏3.32ရာခိုင်နှုန်းကိုထပ်လျှော့ပိုင်ဆိုင်သွားပြီဟုဆိုရပါမည်စုစုပေါင်း global ဆွင့်ရင်ထုတ်လုပ်နိုင်စွမ်း15,000 gigawatt နှင့်နှိုင်းယှဉ်ကြည့်လိုက်သည့်အခါတင်းဤ100 megawatt ဆိုသည်မှာသမုဒ္ဒရာတွင်းမှရေလေတစ်စက်သာသာပင်တန်စင်ရည်ဒီပညာစုံဦးတီထွင်းတမားတို့၏ဈေးကွက်ဆိုင်ရာတွေးခေါ်များသည့်မျှော်လင့်ချက်မဲ့အောင်ရှုပ်တွေးနေတတ်သည်၎င်းတို့၏အမျက်ဆုံးများပါသည်ဟုထင်မြင်ယူဆနေသောဈေးကွက်တွင်ပမာဏများများအပေါ်ခြေခံ၍တန်ဖိုးဖြတ်ပေးကြရန်တောင်းခံရင်းအဆူစလောက်ကွဲပြားချနာမှုလေးနှင့်ဈေးကွက်တွင်အဖြေမပါသောမိကုံးလင်္ကာများမိကနှောဝဲလေလေဖြစ်နေပါလိမ့်မည်။သို့သောဈေးကွက်သည်စိတ်ကူးရင်စမ်းနေလျင်၎င်း၏အစိပ်ပိုင်းတစ်ခုကိုချုပ်ကင်နိုင်မှုဆိုသည်မှာမဖြစ်နိုင်ပေ။ထို့ပြင်ဈေးကွက်ကြီးဆိုသည်မှာပြိုင်ဆိုင်မှုမြင်မှဖြစ်ထန်သည့်နေရာဖြစ်သည်။ဝေစုများများရနိုင်သည့်နေရာမဟုတ်ပေ။တန်စီရင်ဤပညာတည်ထောင်သူများအနေဖြင့်ဘာတလိုအက်တိုမြို့တွင်၌ပြည်ထရှာသားသားဆိုင်ဖွင့်ပြီးသူကတိထက်ပင်ရလကောင်းနိုင်ပါအောင်မည်။အုပ်ဖို့ကင်ပမေကွန်စွမ်းအင်ပြဿနာသည်အင်ဂျင်နီယာပြဿနာဖြစ်သည်။ထို့ကြောင့်တင်းအနေဖြင့်တန်စီရင်ဤပညာကုမ္ပဏီများ၌ကွန်ပျူတာဝါဒနာအုပ်များရှာတွေ့လည်မည်ဟုမျှော်လင့်မိတတ်သည်။သို့ဆိုလျှင်သင်မှားပြီ။ကြာရှုံးသွားသည့်ကုမ္ပဏီများကိုမောင်းနှင်နေသည့်လူများသည်အံ့အားသင့်စရာကောင်းတော့အောင်ဤပညာကျွမ်းကျင်သူများမဟုတ်ကြပေ။အယောင်ကျွမ်းကျင်သည့်မှုဆောင်ဒါရိုက်တာဆိုသည်မှာမာတီငွေကြီးများပြားလာရန်နှင့်အစိုးရထောက်ပံ့ကြေးငွေများရရှိလာရန်စွမ်းဆောင်ရ၌တော်နေကြသူများဖြစ်သည်။သို့သော၎င်းတို့သည်တုံးဆွဲသူများဝယ်လို့သည့်ထုတ်ကုန်မျိုးဖန်တီးထုတ်လို့ရတွင်တော့ညံ့ဖြစ်နေသည်။ Founder Fundစာရေးသူပိုင်ဆိုင်သောဤပညာကုမ္ပဏီများတွင်ယင်းနှင့်မြုံနယ်သည့်ကုမ္ပဏီသည်ဤအဖြစ်မျိုးကြုံခဲ့ရပါသည်။တည်တာထင်ရှားဆုံးဖြစ်မှာဝတ်စားစဉ်ပေါ်ဖြစ်သည်။တန်စီဤပညာမှုဆောင်ဒါရိုက်တာများသည်ရခိုင်နှင့်ဝတ်စုံပြုတဝေရင်တွာလာနေကြသည်။
။ဒီအချက်ကအထူးသတိထားရမည့်အချက်ဖြစ်သည်။အကြောင်းမှာစိတ်မှန်သည့်ဤပညာရှင်များသည်တီရှပ်နှင့်ဂျင်းပေါင်းပြီးအဝတ်များကြသူများဖြစ်သည်။ထို့ကြောင့်ဝတ်တဲ့ဝတ်ဆောင်ဝတ်လေးရှိသည့်တီထောင်သူများကိုမတွေ့ကြဖို့ကျွန်တော်တို့တားမချက်တစ်ခုပြဋ္ဌာန်းလိုက်သည်။ကျွန်တော်တို့၏အချိန်များကိုကုမ္ပဏီတိုင်း၏ဒီပညာတိုင်းကိုအသိစိတ်တွက်ချက်ကြည့်ရှုရ၌အသုံးပြုရန်နှင့်ဆိုးရွားသည့်ယင်းနှောင်းများမပြုလုပ်ရန်ရှောင်ရှားနိုင်စေဖို့ဖြစ်သည်။ဝတ်ဆောင်ပြီးဝတ်ဆင်သားသည့်ဤပညာစီးကိုတယောက်နှင့်ယင်းနှောင်းမှုမပြုဆိုသည့်တားမြစ်ချက်ကြောင့်အချိန်မကုန်ပဲအမှန်တရားကိုမြင်မြင်ဆန်းဆန်းချင့်ကပ်လာနိုင်ခဲ့ပါသည်။အကောင်းဆုံးရောင်းအားပြုဟာဆိုသည်မှာရောင်းနိုင်မှန်သိရအောင်ရောင်းချနိုင်ခြင်းဖြစ်သည်။ရောင်းအားကောင်းအောင်ပြုလုပ်နိုင်သည့် CEO တယောက်တွင်မိသည့်အမှားများရှိမနေပါ။ထို့သော CEO တယောက်သည်အယောင်သမားတယောက်နှင့်တူနေပြီးဆိုရင်တော့ထို့သူသည်အယောင်တွင်ဆိုပြီးအနည်းပညာ၌အတော်ချာသည့်သူဟုဆိုရပေမည်။တန်စင်ရေးနည်းပညာကုမ္ပဏီများသည်အစိုးရနှင့်ယင်းနှင့်မြောက်နေသူများကိုပြပြဝဝမျက်နှာချိုသွေးတက်ပြီးသုံးဆွဲသူများကိုတော့မကြာခဏမိထားမိတတ်သူများဖြစ်သည်။ကဘာကြီးသည်တက်ခဲကံမဟုတ်ဆိုသည့်ခက်ခဲသည့်အချက်တစ်ချက်ကိုမတင်ယူနိုင်ကြသလိုကုန်ပစ္စည်းတစ်ခုကိုရောင်းချခြင်းနှင့်ပို့ဆောင်ခြင်းသည်၎င်းပစ္စည်းထက်တူအရေးပါကြောင်းသတိမမှုတက်ကြသူများဖြစ်သည်အစ္စရေးစွန်ဦးမျက်စိကထုတ်လို့ရေးကုမ္ပဏီတစ်ခုဖြစ်သည့် Better Place အကြောင်းကိုကြည်ပါ၎င်းသည်2009မှ2010အတွင်းဓာတ်အားပြန်ဖြည့်တင်နိုင်သည့်လျှက်စစ်ဓာတ်အားပေးရုံများနှင့်ဘက်ထရီအပေါ်တုပ်များကိုတည်ဆောက်ရနိုင်ဒေါ်လာ800မီလီယံမှတည်သုံးဆွဲခဲ့သည့်ကုမ္ပဏီတစ်ခုဖြစ်သည်ကုမ္ပဏီသည်တဘာဝတရားမှစွမ်းအင်ဖန်တီးထုတ်လုပ်ကာတည်ယူပို့ဆောင်ရေးဤပညာများ၌ဂေဟစနစ်ကိုအလွန်မင်းဆိုးညစ်စေသည့်အရာများပေါ်မိခိုနေရမှုကိုရှင်းချနိုင်ဆိုသည့်ဂရီကဝတ်အတိုင်းလှုပ်ဆောင်ခဲ့ကြသည်ဆောင်းဘုတ်အတိုင်းတော့လှုပ်ပြခဲ့ပါသည်အနည်းဆုံးဒေဝါလီမခံရခင်ကား1000ထိရောင်းချနိုင်ခဲ့သည်၎င်းတို့ထုတ်လိုက်သည့်လျှက်စစ်ကားများကိုဟုတ်တယ်များမှာအလွန်ခက်ခဲခဲခဲဝဲယူခဲ့ရသည့်အတွက်ကြောင့်ဤမြပမာဏထိရောင်းချရသည့်ကိုကမောင်မြင်မှုတစ်ခုဖြစ်နေလေပြီ။ကနဦးဝဲယူသူများအနေဖြင့်မိမိဝဲယူလိုက်သည့်ပစ္စည်းအကြောင်းအမှန်တိုင်းသိဖို့ဆိုသည်မှာမဖြစ်နိုင်ပေ။ Better Place သည် Rain Norm စီရင်ကားများကိုဝဲယူခဲ့ပြီးလျှက်စစ်ဘက်ထရီနှင့်လျှက်စစ်မော်တာများပြန်လည်တပ်ဆင်ခဲ့သည်။ဒီအတွက်ဖောက်တယ်မှာ Rain Norm ၏လျှက်စစ်ကားသို့မဟုတ် Better Place မည်သူကိုဝဲယူလိုက်သည့်ဆိုသည့်အချက်မှာမရှိမလင်းဖြစ်နေရသည်။တခုခုဝဲယူလိုက်တိုင်းတန်တရာဆက်ဝန်းတချို့ပြန်လဲပတ်နေရသလိုပင်ပထမဆုံးကားဝယ်သည့်အခါ Better Place ၏ခွင့်ပြုချက်ရရန်လိုသည်။ခွင့်ပြုချက်ရသည့်အခါ Better Place ၏ဘက်ထရီလဲလှယ်ရေးစင်တာအနီးတစ်ဝိုက်တွင်နေထိုင်သူဖြစ်ကြောင်းရေးဆွဲထားသည့်တပ်မတ်လမ်းကြောင်းများအတိုင်းမောင်းနှင်မည်ဖြစ်ကြောင်းအာမဘန်ဒီခံရသည်။ထက်ကစမ်းသပ်မှုများအောင်မြင်သွားသည့်အခါကားတအားပြည့်ရန်အပတ်စဉ်တအားပြည့်စနစ်တွင်ပါဝင်ရပါယုံမီနောက်ဆုံးမှလမ်းပေါ်ထွက်ကဘက်ထရီပိုများလဲလှယ်ရန်ကားရပုံရည်နည်းများကိုစတင်တင်ကြရမည်ဖြစ်သည် Better Place က၎င်း၏နည်းပညာသည်ကုမ္ပဏီ၏ပုံရိပ်ကိုကိုစားပူဖော်ပြနိုင်နေမည်ဟုထင်မှတ်ခဲ့သည်ဒီအတွက်ဈေးကွက်နှင့်ကင်းကင်းရှင်းရှင်းနေခဲ့ကြသည်ကုမ္ပဏီကြာရှုံးရသည့်အကြောင်းရင်းကိုရောင်းပြန်ဟပ်ဖော်ပြနေသည်မှာစိတ်ပြက်နေသောဖောက်တဲ့တယောက်၏မိန်းကုန်းဖြစ်သည်၎င်းကတဲအာဖေးရဲ့ဘေဘုတ်ကြောင်ညာဒီမှာ၄နှစ်အတွက်ရှက်ကဲ36000နဲ့ထပ်ပေါင်းစီပုံပါတဲ့ဒီကားပုံနဲ့ရှက်ကဲ36000တန် Toyota Pride ကားပုံပါကြောင့်မရှိရတယ်လေဗျာဟုမေးခဲ့သည်ထိုမေးခွန်းမေးသူမှာကားဝယ်သူဖြစ်သည်သို့တော့အခြားလူများနဲ့မတူသည်က၎င်းသည်လျှက်စစ်ကားဝါသနာဦးဖြစ်နေခြင်းဖြစ်သည်သူမှာထိုကားကိုမောင်းနှင်ရဖို့ဘာမှမစိုးလှုပ်ဆောင်ရင်အသင့်ရှိနေသူဖြစ်သည်ကံစိုးစွာနဲ့သူမှာထိုသူမမောင်းနိုင်တော့ဘူးအကြောင်းကဘတာပလေးစီဘုံအဖွဲ့မှာ2013ခုနှစ်၌ကုမ္ပဏီပိုင်ဆိုင်မှုများကိုဒေါ်လာ12တန်းနဲ့မတတဆရောင်းချနေရည်ဖြစ်သည့်ဤပညာဆိုင်ရာစိန်ခေါ်မှုများကိုတော့ကျွန်တော်တို့ကြော်လွှားနိုင်ခဲ့ကြပါသည်ဒါပေမဲ့အခြားတားဆီးတွေကိုတော့ကျွန်တော်တို့မကြော်လွှားနိုင်ခဲ့ကြပါဘူးဟုမန်နေဂျာကဆိုခဲ့သည်တားရှိခံမှုမေကွန်စွန်ဦးတီထွင်လုပ်ငန်းရှင်တိုင်းသည်၎င်းတို့တည်တည်ဝင်ရောက်လုပ်ကင်နေသောဈေးကွက်တိုင်း၌နောက်ဆုံးပိတ်လှုပ်ရှားသူများဖြစ်ရန်ကြံစည်ထားတင်သည်ထို့သို့ဖြစ်ရန်မိမိကိုမိမိစတင်မေးခွန်းထုတ်ကြည့်ရမည်ယနေ့ကစနောက်ဆက်နှစ်အနည်း20အကြာမှာကဘာကြီးမှဘာတွေဖြစ်လာမလဲငါစီဝါရေးကအဲ့ဒီချိန်လေးနဲ့ဘလို့လိုက်လျောညီထွေဖြစ်မလဲတန်စီရေးဤပညာကုမ္ပဏီတိုင်း၌အဖြေကောင်းတစ်ခုရှိကြပါသည်ရလက်အနေဖြင့်တူးနှစ်တူးထတ်တူပြတ်ဆုံးသွားကြောင်းအမှတ်ရနေကြခြင်းဖြစ်သည်2017ခုနှစ်၌ဘန်ကျွေးမြများမဆက်နိုင်၍
ဒေဝါလီမကန်ရခင်လာနေခင်အတူ၌ Evergreen Solar Company သည် USE စက်ရုံလုပ်ငန်းများအနက်တစ်ခုဖြစ်သည့်၎င်းလုပ်ငန်းကိုပိတ်သိမ်းရန်ဆုံးဖြတ်လိုက်ပြီဖြစ်ကြောင်းကြေညာခဲ့ရသည်။တရုတ်ပြည်က Solar ထုတ်လုပ်ရေးဟာအတိမတ်ပြုလုပ်စရာအစိုးရနှင့်စီးပွားရေးဆိုင်ရာအထောက်ပံ့တွေရရှိခဲ့ကြပါသည်။ဒါပေမဲ့လည်းကျွန်တော်တို့ရဲ့ထုတ်လုပ်မှုကုန်ကျစရိတ်ဟာကနေဦးခံမှန်းထားတဲ့ပမာဏအောက်ကျော်နေခဲ့တယ်လို့အနောက်နိုင်ငံကထုတ်လုပ်သူအများစုတည်းကျော်နေခဲ့ပါတယ်။ဒါပေမဲ့တရုတ်ပြည်နဲ့ရှင်ပြန်ရမှာတော့ကျွန်တော်တို့ရဲ့ထုတ်လုပ်မှုကုန်ကျစရိတ်ကတရုတ်ပြည်ပတ်တည်းထက်ပိုများနေပါသေးတယ်။ထို့သော2012မတိုင်ခင်အထိမဟုတ်တရုတ်ကောင်ဆိုသည့်တန်ပြိုင်တင်းသွားမှာအောက်တချင်းအဖြစ်လူကြိုက်မများသေးပေ။ဗန်ကျွေးမီများကြောင့်ဒီဝါလီခံလိုက်ရသည့်အမေရိကန်ဌာနစွမ်းအင်အခြေပြု About Solar သည်တရုတ်ဆိုလာပြွန်ထုတ်လုပ်သည့်ကုမ္ပဏီများ၏ရန်လိုသောဈေးနှုန်းတိုက်ပွဲဟုအပြစ်တင်ပြောကြခဲ့သည်တရုတ်တို့ကြောင့်လက်ရှိဈေးကွက်ကိုချဲ့တွင်းမှုပြုရာတွင်ကနဦးတီထောင်ဆဆွန်ဦးတီထွင်းကုမ္ပဏီများတို့အလုံးခက်ခဲသောအခြေအနေဖြစ်ပေါ်နေရသည်ဟု၎င်းကဆိုသည်ဆိုလာပြင်းကြောင်းမှစွမ်းအင်ပြောင်းလဲထုတ်လုပ်သည့်ဆက်ပစ္စည်းကိရိယာများကြာရှုံးချိန်ရောက်သည့်2012ခုနှစ်တွင်တရုတ်တို့ကပြစ်တင်သည့်အနေအထားထက်ဂျောလုံကနာမည်ကြီးကုမ္ပဏီ၃ခုအားဒေါ်လာ950မီလီယံရောကြီးပြရန်လူသိရှင်ကြားတရားစွဲဆိုခဲ့သည့်ယင်းကုမ္ပဏီ၃ခုမှဆိုလင်ဒရာဒေဝါလီခံရပြီးနောက်တစ်နှစ်ကြာတွင်၎င်း၏အုပ်ချုပ်သူဒါရိုက်တာများကလဝကြီးအုပ်ချုပ်ကိုင်းရန်ကြိုးစားမှုပူးပေါင်းကြံစည်မှုအမျက်ကြီးစားဈေးနှုန်းတက်မှတ်မှုစသည့်ပုံမှန်များဖြင့်တရားစွဲဆိုခဲ့သည့်ကုမ္ပဏီများဖြစ်ကြသည်။ထို့သော၎င်းတို့အတွက်တရုတ်တို့၏ထုတ်လုပ်မှုများမှာအမှန်တကယ်ကြိုတင်ခံမှန်းရန်ခက်ခဲပါခဲ့သလိုတန်စီရေးဤပညာစွန်ဦးတီထွင်လုပ်ငန်းရှင်များမှတရှိခံမှုမေကွန်တိတ်သွားကိုကောက်မွန်စွာတံပြိုင်တီးဆိုးနိုင်ခဲ့ပါလိမ့်မည်။၎င်းတို့အနေဖြင့်စီးပွားရေးတွင်တရုတ်တို့၏ပြိုင်ဆိုင်မှုကိုမြည်တို့ဖဲထုတ်ပြရမလဲဟုမေးခဲ့ပါသည်။အပြေမရှိသည့်အခါထွက်ပေါ်လာသည့်ရလဒ်မှာအံ့ဩစရာတစ်ခုဖြစ်မနေသင့်တော့ပေ။ပုံစံတူအမြဲစိတ်ထုတ်ကုန်အားအမြောက်များထုတ်လုပ်သည့်ပြိုင်ပွဲ၌ဘာဝင်ရှင်ပြိုင်ရန်ကြာရှုံးရသည့်ထက်တန်စီရေးဤပညာသမားများသည်စွမ်းအင်ဈေးကွက်တစ်ခုလုံးကိုစဉ်းစားရ၌အလွဲလွဲချော့ချော့တွက်ချက်မိခဲ့ကြသည်။ဒုံးကြောင်များထွက်ပေါ်လာမှုကြောင့်ကြောက်ဖြူချင်းလောင်စားတို့၏နေဝင်ချင်းရောက်တော်မူဆိုသည့်အဆိုကိုဆက်ဖို့ကဏ္ဍတစ်ခုလုံးမမြင်နိုင်အောင်ဖြစ်ခဲ့ရသည်။2000ပြည့်နှစ်၌ဧတသမ9ရာခိုင်နှုန်းသောအမေရိကန်သဘာဝဓာတ်ငွေသည်ဒုံးကြောင်များမှရရှိခဲ့သည်။9နှစ်ကြာပြီးနောက်၎င်းရာခိုင်နှုန်းမှ4တသမ1ရာခိုင်နှုန်းသို့တိုလာသည်။မြည်သည့်တန်စီရင်ဤပညာသမားများကများရင်ကိန်းကနေအချက်လက်ကိုအရေးတယူမပြုမိခဲ့ကြပေ။ထို့အခါပြန်လည်ဖြည့်တင်းစွန့်အင်တီတာတခုတည်းသောနည်းလမ်းဖြင့်ယူဆခဲ့ကြသည်။၎င်းတို့အတွက်ကြောက်ဖြစ်ရွချင်းလောင်စာဆိုဒီမာတွင်ညီဒီအခါများဈေးမချူတော့သလိုတန့်စင်လာတော့မည်လည်းမဟုတ်ပေ။၎င်းတို့အထင်မှားယွင်းခဲ့ပါသည်။2013ခုနှစ်၌အမေရိက၏တဘာဝတန်ခွေ34ရာခိုင်နှုန်းမှလုံးကြောက်မှထုတ်ယူသည့်တဘာဝတန်ခွေမှရရှိခဲ့ခြင်းဖြစ်သည်။တဘာဝတန်ခွေဈေးနှုန်းများမှလည်း2008ခုနှစ်မှစတင်က90ရာခိုင်နှုန်းတိုင်ဇလိုက်ကျဆင်းလာခဲ့သည်။ဒီအတွက်အလဲဖြည့်တင်းစွန့်အင်စည်းဝါးဤမှာအထိခိုက်များလာရတော့သည်။လုံးကြောက်များမှတဘာဝတက်ငွေများတူဖို့ခြင်းသည်ဓာရှိခံသောစွန့်အင်အတွက်ဖြည့်ရှင်းသည့်တရားမဖြစ်နိုင်ပါ။သို့သောရင်းဖြစ်ပျက်များကိုတတိမမှုပြီးခဲ့သည့်တန့်စင်ရေးဤပညာကုမ္ပဏီများအတွက်တော့လုံလောက်သည့်ရှုံးနိမ့်မှုအကြောင်းရင်းတရားဖြစ်ခဲ့လေသည်။လျှက်ဝက်မှုမေကွန်းတန့်စင်ရေးဤပညာကုမ္ပဏီတိုင်းသည်ပေါ်မူတန့်စင်သောကဘာကြီးအတွက်လိုအပ်သည့်တမန်ရိုးချမှန်တရားများဖြင့်၎င်းတို့ကို၎င်းတို့ဝေဖန်ပိုင်ဖြက်လေရှိကြသည်လူမှုပတ်ဝန်းကျင်တစ်ခုလုံးလိုအပ်နေသောအစားထိုးစွမ်းအင်နည်းလမ်းသည်သာတန့်စင်ရေးဤပညာကုမ္ပဏီအားလုံးအတွက်စီးပွားရေးအခွင့်အလမ်းကိုဖန်တီးပေးနိုင်လိမ့်မည်ဟုထင်ယောင်ထင်မှယုံကြည်နေတတ်ကြသည်2006ခုနှစ်၌တမန်ရိုးချယုံကြည်မှုမှဆိုလာစျေးကွက်ရှယ်ယာများတဟုန်လုံးတက်သွားခဲ့သည့်အကြောင်းကိုစဉ်းစားကြည့်ပါသူနှစ်၌သမ္မတ George W. Bush ကအနာဂတ်နှစ်ပတ်သက်၍ရှေ့ပြေးနိမိတ်အဖြစ်အမေရိကန်မိသားစုတိုင်းရဲ့နေအိမ်ဆိုလာအမိုးပေါ်ကနေကိုပိုင်တင့်စစ်တအားတွေထုတ်ယူသုံးစွဲလာနိုင်ပါတော့မယ်ဟုဆိုခဲ့သည်။ယင်းဤမြောက်နံသူနှင့်တန့်စင်ရေးဤပညာလူကြီးတဦးဖြစ်သူ Bill Gross ကဆိုလာအတွက်ရှေ့မှစောင့်ကြိုနေမယ်အခွင့်အလမ်းတွေဟာအမြောက်များရှိနေပါတယ်ဟုကြေညာခဲ့သည်။ Solaria ၏ CEO တဦးဖြစ်လာခဲ့သူဆူဗီရှာမန်ကမူဆိုလာဈေးကွက်နှင့်ပတ်သက်၍အပြေးလွှားရောက်ရှိလာသည့်ရွှေအိုရောင်ခံစားမှုများဟုဝန်ခံခဲ့သည်။၎င်းကတကယ့်ရွှေအဆင့်မှန်ကရှိနေပါれ။ကျွန်တော်တို့အတွက်အဲ့ဒီရွှေဆိုတာနေအောင်ကြည့်ဖို့ဗျာဟုဆိုခဲ့သည်။ထို့သောတမယိုးချအရာများကိုအပြေးလွှားပိုက်ထွေးခြင်းရလည်နေဖြင့်ဆိုလာပေါင်းထုတ်လုပ်သည့်ကုမ္ပဏီများဖြစ်သည့်
Q-cells, Evergreen Solar, Spectra Watt နဲ့ Gross E ကိုပိုင်စွမ်းအင်တီထွင်နိုင်သည့်ကုမ္ပဏီနိုင်ငံပင်လင်းဂရီကောင်းများနှင့်ဆကောင်းခဲ့တော်လဲမြန်မြန်ဆန်ဆန်ပင်ဒေဝါလီခံခဲ့ကြရလေသည်။ကုမ္ပဏီတစ်ခုချင်းစီ၏ကံအကြောင်းအကောင်းလှခဲ့သည့်အဖြစ်ပြက်များမှာဒူအလုံးသဘောတူလက်ခံခဲ့သည့်ကျေပြန့်သောတမယူးကြမန်တရားပေါ်တွင်၎င်းတို့၏တောက်ပသောအနာဂတ်ကိုတိဆောက်ခဲ့၍ပြစ်ပြက်ခဲ့ကြသည်ဟုဖော်ပြနေလေသည်။ကြီးကျယ်ခမ်းနားသောကုမ္ပဏီများတွင်လျှို့ဝှက်ချက်များရှိကြပါသည်။ယင်းမှာအခြားလူများမမြင်နိုင်သည့်အောင်မြင်မှုအတွက်တိကျသောအကြောင်းရင်းများဖြစ်ကြပေသည်။ဥရှေစွန်ဦးတီထွင်မှု၏ဒန်သာယီသဘောတရားတန့်စင်ရေးဤပညာစွန်ဦးတီထွင်သူတိုင်းသည်အောင်မြင်မှုကိုအခြားသူများအတိတ်ပဲဖွင့်ဆိုကြသည့်ထက်ပုံမှန်ဖွင့်ဆိုလိုကြလေသည်။တန့်စင်ရေးဤပညာပူပေါင်းမှာဆိုရှယ်ဆွန်ဦးတီထွင်မှုတမိုင်းတစ်လျှောက်အကြီးမားဆုံးဖြစ်စဉ်နှင့်အဆိုးရွားဆုံးကြာရှုံးမှုတစ်ရက်ဖြစ်ခဲ့နေသည်။ဇီဝရေးအပေါ်၌ထိုကဲ့သို့ပရဟိတပုံစံချင်းကပ်မှုမှာကော်ပိုရေးရှင်းများနှင့်ပရဟိတအဖွဲ့အစည်းများသည်ယနေ့မတိုင်ခင်အထိတရားအစွန်းတစ်ဖက်တွင်ယက်တည်နေကြသည်ဆိုသောစိတ်ကူးအယူဆမှားကြင်ဖြစ်သည်။ကော်ပိုရေးရှင်းများသည်လုံနိုင်စွမ်းကြီးမားကြသည်။ထို့သောအကျိုးရလက်ပေါ်တွင်သာအခြေတည်လှုပ်ရှားကြသည်ပရဟိတဖွဲ့စည်းများမှာလူမှုစိတ်ဝင်စားမှုပေါ်တွင်အခြေတည်လေသည်။ထို့သောပုံမှန်ကျပြန်သောဘောဂဗေဒစနစ်အတွက်ဟု၎င်းကဘာနှစ်ခုမှာအားပြော့သောကစားသမားဖြစ်နေကြသည်။ဆိုရှယ်ဆွန်ဦးတီထွင်သူများမှာဒုကဘာနှစ်ခု၏ကောင်းသူများကိုပေါင်းစည်းရန်နှင့်အကြောင်းကောင်း၍အကျိုးဆက်ကောင်းရန်ရည်ရွယ်ခဲ့သူများဖြစ်သည်။ထို့တော်လည်းများသောအားဖြင့်နှစ်ခုစလုံးမလုပ်ရဘဲ၎င်းတို့မှလမ်းဆုံးသွားတတ်ကြလေသည်။ဆိုရှယ်နှင့်စီးပွားရေးဝဟာရကြားမှမပြတ်သားသောညီမှန်းချက်များမှလည်းအကူအညီရပုံမပေါ်ပေ။သို့သောဆိုရှယ်ဆိုသည့်လူမှုပတ်ဝန်းကျင်အပေါ်မရေမရအတိတ်ပဲဖွင့်ဆိုမှုသည်ပြဿနာပိုတရက်ဖြစ်နေပြန်သည်။ကဲ၍တစုံတစ်ခုသည်လူမှုရေးရကောင်းသည့်ဆိုယုံဖြင့်လူမှုပတ်ဝန်းကျင်အတွက်ကောင်းသောအရာဖြစ်နိုင်ပါသလော။သို့မဟုတ်လူမှုပတ်ဝန်းကျင်ကကောင်းသည်ဟုထင်မြင်ယူဆနေသည့်အရာသာဖြစ်သလော။ရှိရှိသမျှပြိသက်အားလုံး၏လက်ကုတ်တန်အလုံးစုံကိုရရှိခြင်းမီကောင်းခြင်းဆိုသည်မှာလဲစိမ့်လန်းသောစွမ်းအင်ကဲ့သို့ရေဘူးရကြသည့်တမယူးကြစိတ်ကူးအကြံဉာဏ်များသာဖြစ်ပေနိုင်မည်တိုးတက်မှုဖြစ်စဉ်သည်ကော်ပိုရိတ်တို့၏လောဘနှင့်ပရဟိတအဖွဲ့အစည်းများ၏ကောင်းခြင်းကြားကြွားကြချက်နေငယ်ကြောင့်နောက်ပြန်ဆွဲခံနေရသည့်အရာမဟုတ်ပေထို့အခြား၎င်းတို့ကြားရှိတူညီမှုများကြောင့်နောက်ပြန်ဆွဲခံနေရသည့်အရာဖြစ်သည်တစ်ခုနှင့်တစ်ခုစင်ပွားကူးယူလို့သည့်ကော်ပိုရေးရှင်းများ၏ပုံစံအတိုင်းပရဟိတအဖွဲ့အစည်းအားလုံးသည်တူညီသည့်ဦးစားပေးများကိုတွန်းအားပေးနေသောကြောင့်ဖြစ်သည်။တန့်စင်ရေးဤပညာသည်ရည်မှန်းချက်လွင်မြင်ကြည်ကြီးတစ်ခုအောက်၌ကွဲပြားခြားနားမှုရှိသည့်ထုတ်ကုန်ရာပေါင်းများစွာမှပေါက်ပွားလာသည့်ရလဒ်နှင့်အလားတန်းတူသည့်အရာဖြစ်လေသည်။ယခင်နှင့်မတူကွဲပြားခြားနားသည့်တစုံတရာကိုပြုလုပ်ခြင်းသည်လူမှုပတ်ဝန်းကျင်အတွက်အမှတ်တကယ်ပင်ကောင်းမွန်ပါသည်။ထို့သောပြုလုပ်ခြင်းကြောင့်စီးပွားရေးလုပ်ငန်းတစ်ခုသည်ဈေးကွက်သစ်တစ်ခုကိုမိုနိုပိုလီလုပ်နိုင်ကအကျိုးမြတ်များရရှိလာစီပါမည်။အကောင်းဆုံး project များမှာလူသားတို့သတိမမှုမိသည့်အရာများဖြစ်ကြသည်။လူပြောများနေသည့်အရာများမဟုတ်ကြပေ။ဖြည့်ရှင်းရမည့်အကောင်းဆုံးပြဿနာဆိုသည်မှာယခင်ကညီသူများကြိုးစားမဖြည့်ရှင်းမှုသည့်အရာများသာဖြစ်ကြလေသည်။ Tesla ခုနှစ်အတွက်ခုနှစ် Tesla သည်လွန်ခဲ့သည့်ဆယ်စုနှစ်မှယနေ့ချိန်ထိရရှင်တန်ရည်တည်နိုင်ခဲ့သည့်တန့်စင်ရေးဤပညာကုမ္ပဏီအနေစုနှင့်မှတခုဖြစ်လေသည်။၎င်းသည်တန့်စင်ရေးဤပညာ၏အထိပ္ပယ်စကားလုံးများကိုအခြားလူများထက်ပိုမိုကောင်းစွာစီးနှင်းဖြေဆိုနိုင်ခဲ့သလိုမိကုံးခုနှစ်ခုကိုလည်းမှန်ကန်စွာဖြေဆိုနိုင်ခဲ့လေသည်။ထို့ကြောင့်၎င်းတို့၏အောင်မြင်မှုမှာမှတ်သားပွဲပင်ဖြစ်သည်။ဤပညာတက်စလာ၏ဤပညာမှာအလွန်ကောင်းမွန်လာသည့်အတွက်အခြားသောကားထုတ်လေကုမ္ပဏီများမှ၎င်း၏ဤပညာအပေါ်မိကုံးခဲ့ရသည်။ဒိုင်မလာသည်Tesla ၏ battery တုပ်ကိုသာအသုံးစွဲခဲ့သည် Mercedes-Benz သည် Tesla ၏ power train ကိုအသုံးပြုခဲ့သည် Toyota သည် Tesla motor ကိုအသုံးပြုခဲ့သည် General Motors သည် Tesla ၏အခြေလမ်းတင်များကိုထောက်လန်းရန်စမ်းသပ်စစ်ဆေးရေးအဖွဲ့ဖွဲ့ခဲ့သည်ထို့သော Tesla ၏အကြီးအကျယ်ဆုံးသောဤပညာအောင်မြင်မှုမှာစိတ်ပိုင်းတစ်ခုမှသို့မဟုတ်စုပေါင်းစိတ်ပိုင်းများမှလာသည်မဟုတ်ပေထို့အခြား၎င်း၏ထုတ်ကုန်စိတ်ပိုင်းများကိုစုပေါင်း၍ထူးခြားအထက်တန်းကျသောထုတ်ကုန်တစ်ခုကိုတီထွင်ထုတ်လုပ်နိုင်ခြင်းဖြစ်သည် Tesla E S Sedan Model ကားမှာစိတ်ပိုင်းတစ်ခုစီထက်ကားတစ်စင်းလုံးသည်ရှေ့မှနောက်သို့ဆွဲမဝယ်ကောင်းအောင်အလှဆင်ထားနိုင်သည် Consumer Report က၎င်းတို့လေ့လာရေးသားမှုသည့်ကားများထက်ပိုအဆင်မြင့်သည့်ကားဟုသတ်မှတ်ခဲ့သည် Motor Trend နှင့် Automobile Magazine က2013ခုနှစ်၏ကားအဖြစ်အမည်ပေးခဲ့သည်
အချိန်ကိုင်းခြင်း2009ခုနှစ်၌အစိုးရသည်တန့်စင်ရေးဤပညာပေါ်ဆက်လက်ထောက်ပံ့လိမ့်မည်ဟုအလွယ်တကူခန့်မှန်းနိုင်သည်။စိန်လန်းစီရေးအလုံးမှာနိုင်ငံရေးအရဦးစားပေးရမည်အရာဖြစ်လာသည်။ဖက်ဒရယ်ရန်ပုံငွေကိုလည်းရင်းတွက်တည်ကြားလျားရပြီဖြစ်သည်။ကွန်ကရစ်ကလည်းအပြည့်အဝကုန်သွယ်မှုပြုရန်ဆုံးဖြတ်ပြီးဖြစ်ပုံရသည်။ဒီနေရာတွင်အခြားသူများမှလမ်းကြောင်းတိတိကျကျမရှိဘဲစီစဉ်သွားမည်ထောက်ပံ့ငွေလုံးကြီးအဖြစ်ရှုမြင်နေကြသည်။သို့သောယင်းကိုတက်စလာ၏ CEO Elon Musk ကတကြိမ်တည်းဖြစ်ပေါ်သည့်အခွင့်အရေးတရက်အဖြစ်ရှုမြင်ခဲ့သည်။2010ဇန်နဝါရီ၌တက်စလာသည်အမေရိကန်စွမ်းအင်ဌာနမှချေးငွေဒေါ်လာ465မီလီယံချေးယူနိုင်ခဲ့သည်။ယင်းကာလမှဆိုလင်ဒရာကုမ္ပဏီသည်ထောက်ပံ့ကြေးများကိုအိုဘားမားဆိုရထံနိုင်ငံရေးအရတောင်းယူရန်ကြိုးပမ်းနေသည့်ကာလမတိုင်မီတစ်နှစ်ခွဲအလိုကန့်ကဖြစ်သည်။ဘီလီယံတဝက်ထောက်ပံ့ကြေးဆိုသည့်မှာ2000ပြည့်နှစ်အလယ်၌စဉ်းစားစရာပင်မလိုသောမဖြစ်နိုင်သောထောက်ပံ့ကြေးဖြစ်သည်။ယနေ့အချိန်ထိလည်းစဉ်းစားစရာပင်မလိုသောငွေကြေးပမာဏပင်ဖြစ်သည်။အခွင့်အရေးတစ်ကြိမ်သာရှိချိန်တွင်တက်စလာကကျွမ်းကျင်ပြောင်မြောက်စွာစော့ကစားနိုင်ခဲ့ခြင်းဖြစ်သည်။မိုနိုပိုလီတက်စလာသည်၎င်းလွှမ်းမိုးနိုင်မည့်ဈေးကွက်ငယ်တစ်ခုနှင့်စတင်ခဲ့သည်။ဈေးဈေးကွက်မှာတန်ဖိုးကြီးရက်စက်ပြိုင်ကားဈေးကွက်ဖြစ်သည်။ပထမဆုံး Roadster ကို2008ခုနှစ်၌ထုတ်လုပ်ခဲ့ပြီးနောက်စုစုပေါင်းကား3000သာရောင်းချနိုင်ခဲ့သည်။ထို့သောတစ်စီးလျှင်ဒေါ်လာ139000ဆိုသောပမာဏကနည်းပါးသောပမာဏတော့မဟုတ်ခဲ့ပြီ။ဈေးကွက်ငယ်တစ်ခုနှင့်စတင်ခြင်းကဒီထက်ဈေးပူနည်းသော Model S ကိုတည်ဆောက်ရန်လိုအပ်သော R&D သုတေသနနှင့်ဖွံ့ဖြိုးတိုးတက်မှုကဏ္ဍကိုဆောင်ရွက်စေနိုင်ခဲ့သည်။ယခုကတက်စလာအနေဖြင့်ဇိမ်ခံစီရင်ကားဈေးကွက်ကိုပိုင်ဆိုင်နိုင်နေပြီဖြစ်သည်။2013ခုနှစ်၌စီရင်ကားဆင်ပေါင်း2000ကျော်ကိုရောင်းချနိုင်ခဲ့ရာယခုအနေအထားအရအနာဂတ်တွင်ဘုံဘုံကျပြန်သောဈေးကွက်ကိုချဲ့ထွင်မှုရာအခက်ရာကြသောနေရာသို့ရောက်ရှိနေပြီဖြစ်သည်။အသင်းအဖွဲ့ Tesla ၏ CEO မှာပျောက်ပျောက်သောအင်ဂျင်နီယာနှင့်အယောင်သမားတဦးဖြစ်သည်။ဒီအတွက်နှစ်ဖက်စလုံး၌ကျွမ်းကျင်သောအသင်းအဖွဲ့ကိုဖွဲ့စည်းနိုင်ခြင်းမှာအံ့ဩစရာတော့မဟုတ်ပေ။ဒီလွန်ကခင်ဗျားတို့ဟာ Tesla မှာရှိနေပေဆိုရင်အတူစစ်စင်ရေးအဖွဲ့နဲ့ထတ်တူညီမွားမျိုးကိုရွေးချယ်လိုက်တာပဲပုံမှန်စစ်တပ်မှာဆိုရင်တော့အဆင်ပြေပါတယ်ဒါပေမဲ့တက်စလာမှာအလုပ်လုပ်နေပြီဆိုရင်တော့ကိုယ်ခိန်ကိုတဆင့်မြင့်ဖို့ရွေးချယ်တာနဲ့တူတူပဲဟုသူ၏ဝန်ထမ်းများကိုပြောဆိုခဲ့လေသည်ဖြန့်ချီရေးကုမ္ပဏီအများစုမှာဖြန့်ချီရေးကဏ္ဍကိုအထင်သေးရှော့တွက်မိကြလေသည်ထို့သောတက်စလာကယင်းကိုအတင်းနဲ့ထားလျက်ဖြန့်ချီရေးကွင်းဆက်တစ်ခုလုံးကိုယ်ပိုင်ပြုလုပ်ရန်ဆုံးဖြတ်ခဲ့သည်တခြားသောကားကုမ္ပဏီများမှကားရောင်းစင်တာများပေါ်တွင်မိခိုနေကြသည် Ford နှင့် Hyundai သည်ကားများကိုထုတ်လုပ်ကြပါသည်ထို့သောကားများကိုရောင်းချနိုင်ရန်တပားသူများကိုမိခိုနေရသည် Tesla သည်၎င်း၏ကိုယ်ပိုင်စတိုးများတွင်ကားများကိုရောင်းချပြီးဝန်ဆောင်မှုကဲပေးခဲ့လေသည် Tesla ၏ကနဦးကားရောင်းစင်တာတည်ဆောက်မှုမှသမယူးကြရောင်းကုစလင်များမှတဆင့်ဖြန့်ချီသည့်နေလန့်ထက်များစွာငွေကုန်ကြေးကျများခဲ့ပါသည်ထို့သောယင်းကုန်ကျမှုသည်ပေါက်တဲ့ဤခံစားမှုအတွေ့အကြုံကိုထိန်ချုပ်နိုင်သလို Tesla ၏အမှတ်ချက်ကိုလည်းပုံမတန်မှုမြင့်တက်စေလေသည်ထို့ပြင်ရည်ရှိ၌ကုမ္ပဏီငွေကြေးကိုများစွာချွေတာနိုင်လေသည်တရှိခံမှု Tesla သည်ဦးဆုံးစတင်သူဖြစ်လို့အခြားသူများထက်ပုံမမြန်ဆန်စွာအေးလျားနေသူတူလည်းဖြစ်သည်ရင်းချက်နှစ်ချက်ပေါင်းစည်းလိုက်သည့်အခါတခြားသူများထက်တစ်နှစ်စာနှာတပြားသာသွားတော်လီမမောမှုရှိဆုံးအမှတ်ချက်ဆိုသည်မှာ Tesla ၏ခက်ခဲကြော်ဖြတ်နိုင်မှုကိုအရှင်းလင်းဆုံးဖော်ပြနေသည့်တာဂါတစ်ခုဖြစ်သည်။လူတစ်ယောက်အတွက်ကားတစ်စီးဝယ်ယူဖို့ဆိုသည်မှာအစင်းစားရဆုံးဆုံးဖြတ်ချက်များအနက်တစ်ခုဖြစ်သည်။ထို့ပြင်ယင်းကန်ဒတွင်ဖောက်တင်များ၏ယုံကြည်မှုကိုရရှိရန်မှာခက်ခဲလေသည်။အခြားကားကုမ္ပဏီများနှင့်မတူသည်မှာ Tesla ၏ဒီထောင်သူသည်လက်ရှိဦးကြီးဆောင်ရွက်နေသူအဖြစ်ရှိနေခြင်းပင်ဖြစ်သည်။ထို့ကြောင့်အချိန်မီထွက်ရဖို့ဆိုသည်မှာမဖြစ်နိုင်သေးဟုဆိုရမည်။ရုပ်ဝတ်ချက် Tesla နေဖြင့်fashion ကြံ့မှုကတန့်စီဒီပညာပေါ်စိတ်ဝင်စားမှုရှိစဉ်ပြီးအကြောင်းသိရှိခဲ့လေသည်။လူချမ်းသာများသည့်တက်တာပေါ် Prius ကားကိုမောင်းနေရသည့်ဖြစ်ဖြစ် fashion house နှင့် Honda Insight ကိုမောင်းနေရသည့်ဖြစ်ဖြစ်စိတ်နှံ့ခြင်းပုံတံပေါက်နေဖို့သာအထူးတလည်းအလိုရှိကြလေသည်။ယင်းကားများကိုပိုင်ဆိုင်သည့်တဘာဝပတ်ဝန်းကျင်အရေးအားအလေးပေးသည့်ရုပ်ရှင်စတားများနှင့်တွဲဖက်လိုက်သည့်အခါထိုကားပိုင်ရှင်များမှအခြားသူများထက်ကြီးကောင်းသွားတော်သည်။ထို့ကြောင့်ကားပိုင်ရှင်များအားကြစရာဖြစ်စေမည်ကားများကိုဖန်တီးထုတ်လို့ရန်တက်စလာကဆုံးဖြတ်ချက်ချခဲ့သည်လီယိုနာໂດဒီကာပရီယိုသည်ဈေးကြီးကြီးပေးရသည့်တက်စလာရော့စတာဈေးကြီးသည့်အတွင်ရှိသောကားအတွက်ယင်း၏
ဖရီယက်စကားကိုကြောင်းထုတ်ခဲ့သည်။ရေပူရကျန်းလာသောတန့်စင်ရင်းဤပညာကုမ္ပဏီများမှတုံးနှစ်တူမတူကွဲပြားရန်ကြိုးစားနေရုံကန်နေရချိန်၌တက်စလာသည်တဘာဝပတ်ဝန်းကျင်ဦးစားပေးထက်လူမှုရေးဖြစ်စဉ်ကပိုသောရင်းလှုပ်ဝက်ချက်ကိုမိခိုး၍ပြိုင်ပကင်းမှတ်စိတ်ကိုတိဆောက်နိုင်ခဲ့သည်။ One in 2.0တက်စလာ၏အောင်မြင်မှုကတန့်စင်ရင်းဤပညာများသည်ပင်ကိုအဖြစ်မိတိအမောင်းရမြမရှိသောကိုတက်သေးပြနေသည်ရင်းနောက်ွယ်၌ရှိနေသည့်အကြီးကျယ်ဆုံးစိတ်ကူးအယူဆသည်သာမှန်ကန်ပေသည်ကဘာကြီးသည်စွမ်းအင်ရင်းမြစ်တစ်ကိုမှန်တကယ်ပင်လိုအပ်နေပါသည်စွမ်းအင်သူသည်မှာမာစတာရင်းမြစ်လည်းဖြစ်သည်ကျွန်တော်တို့ဘယ်လိုအစားစားသည်အမိုးကများကိုမိတို့တိဆောက်သည်ဘဝကိုတက်တောင့်တက်တာနေနိုင်စေမည်ပစ္စည်းမှန်သမျှကိုမိတို့ပြီးတော့မိကိုဆုံးဖြတ်ပေးမည်အရာဖြစ်သည်ကမ္ဘာနေရအများစုရှိလူသားတို့မှာယနေ့အမေရိကန်တို့ကဲ့သို့တက်တောင့်တက်တာနေထိုင်နိုင်ရန်စိတ်ကူးအိမ်မက်မနေကြပါသည်ထို့ပြင်စွမ်းရင်ရင်းမြစ်တစ်တခုကိုမတည်ဆောက်နိုင်ခဲ့တဲ့ globalization ဖြစ်စဉ်များကြောင့်ပြင်းထန်သောစွမ်းရင်ရင်းမြစ်စိန်ခေါ်မှုများတိုးပွားဖြစ်ပေါ်လာပါလိမ့်မည်နှီးဟောင်းများအတိုင်းပုံတုကူးချနိုင်ရန်သို့မဟုတ်ကျွမ်းဝချမ်းသာစေခဲ့သောနှီးဟောင်းများကိုပြန်လည်ဖြန့်ဝေရန်ကမ္ဘာကြီးတွင်လုံလောက်သောရင်းမြစ်များရှိမနေတော့ပါတန့်စင်ရင်ဤပညာသည်လူသားတို့အားအနာဂတ်စွမ်းအင်နှင့်ပတ်သက်၍အကောင်းမြင်စေခဲ့ပါသည်။ထို့သောတိကျပြတ်သားသောအမြင်မရှိသည့်အကောင်းမြင်သမားယင်းဤမြောက်နယ်သူများကရေဝူရကြသည့်စိတ်နှိုင်းစွမ်းအင်အိုင်ဒီယာပေါ်လောင်းကြီးထက်၍တိကျသောစီးပွားရေးစီမံများချိုးတက်နေသည့်တန့်စင်ရင်ဤပညာကုမ္ပဏီများ၌ယင်းဤမြောက်နယ်မှုပြုကြသည့်အခါရလာသည့်ရလဒ်မှာဘူပေါင်းများဖြစ်ခဲ့ရသည်သည်။၂000ပြည့်နှစ်၌အစားတို့စွမ်းအင်ကုမ္ပဏီများ၏တန်ဖိုးကိုရင်းမတိုင်းမီရှေ့ဆန်းစုနှစ်ခန့်ကစတက်ဤမြင့်တက်ပြီးကြဆင်းသွားခဲ့သောတန်ဖိုးနှင့်ချိန်ထိုးကြည့်လျင်အတူတူပင်ဖြစ်သည်ကိုတွေ့ရပေလိမ့်မည်။1990ပြည့်နှစ်ကာလများတွင်အိုင်ဒီယာကြီးတစ်ခုသာရှိနေခဲ့ပါသည်။အင်တာနက်သည်အကောင့်ကြီးဖြစ်လာလိမ့်မည်ဟုသောအိုင်ဒီယာပင်ဖြစ်သည်။သို့သောအင်တာနက်ကုမ္ပဏီအများစုမှယင်းအိုင်ဒီယာနှင့်ထပ်တူရှုမြင်ခဲ့ကြပြီးတခြားအိုင်ဒီယာလုံးဝမရှိခဲ့ကြပါ။ဆွမ်းဦးတီထွင်သမားတစ်ယောက်သည်လုပ်ငန်းအဆင့်စီးပွားရေးmicroscale တွင်ကိုပိုင်ကျန်းစီရှိပဲနှင့်နိုင်ငံအဆင့်စီးပွားရေး microscale ၌အကျိုးမြတ်ရနိုင်မည်မဟုတ်ပါတန့်စင်ရင်ဤပညာကုမ္ပဏီများမှလည်းအလားတူပြဿနာများကိုရင်ဆိုင်ခဲ့ရခြင်းဖြစ်သည်ကဘာကြီးသည်စွမ်းအင်ရင်းမြစ်ကိုမိမြပင်အလုပ်ရှိနေသည်ဖြစ်စေထူးခြားသောစွမ်းအင်ပြဿနာရက်ကိုပြီးလေစေမည်အဆင့်မြင့်ဤပညာတစ်ခုကိုကမ်းလှမ်းနိုင်သည့်ကုမ္ပဏီတွေသာစီးပွားဖြစ်နိုင်ပါလိမ့်မည်ကဏ္ဍတရက်တွင်ပါဝင်လက်ရုံများဖြင့်ကြည်ကြဲခန်းသောကုမ္ပဏီတစ်ခုကိုတည်ဆောက်နိုင်လိမ့်မည်မဟုတ်ပေ။တန့်စီဤပညာတက်စာလျင်ဤပညာပူပေါင်းမှာပို၍ကြီးမားခဲ့သလိုပို၍လည်းအထည်နာခဲ့သည်။သို့သော90ပြည့်နှစ်များ၏စိတ်ကူးယဉ်အိမ်မက်များမှမူမှန်ကန်လာခဲ့သည်။အင်တာနက်သည်ထုတ်ဝေရင်းနှင့်လက်လီအယောင်ဆိုင်များသို့မဟုတ်နေ့စဉ်လူနေမှုဘဝကိုကြိုတင်အတက်ဟောထားသလိုအခြေခံကြကြပြောင်းလဲလိမ့်မယ်ဆိုသောအဆိုကိုအယုံကြည်မရှိသည့်တန်တရားဝါဒီများမှယနေ့ကားတွင်တော့ရည်စရာကောင်းလောက်သည့်ယူများပါအထင်မြင်ခံနေရလေသည်ဒေါက်ကွန်အပျက်စီးများအလဲတွင်အောင်မြင်စွာစတင်လာနိုင်သည့် Web 2.0 ကဲ့သို့အောင်မြင်သောစွန့်ဦးတည်ထွင်လုပ်ငန်းများကိုတန့်စင်ရေးဤပညာများကြာရှုံးမှုအပြီးတွင်မစတင်နိုင်ပါသလားနိုင်ငံအဆင့်စွမ်းအင်လိုအပ်မှုမှာအမှန်တကယ်တည်ရှိနေစေဖြစ်သည်ထို့သောတန်ဖိုးရှိသောစွမ်းအင်လုပ်ငန်းတစ်ခုဆိုသည်မှာအခွင့်အလမ်းကောင်းတစ်ခုကိုရှာဖွေကာဈေးကွက်သေးတစ်ခုကိုဆူမွန်နိုင်စွာရှိရပါမည်။ Facebook သည်အခြားတက္ကသိုလ်ကျောင်းသားများနှင့်ကမ္ဘာကြီးတစ်ခုလုံးမပြန့်နှံ့ခင်တက္ကသိုလ်နယ်မြေတစ်ခုအတွက်သာဝန်ဆောင်မှုပေးခဲ့ခြင်းဖြစ်သည်။ဈေးကွက်သေးတစ်ခုအတွက်စွမ်းအင်နီလန်းရှာဖွေရန်ဆိုသည်မှာလှည့်ကွက်များလာပါသည်။ပင်လယ်ကဝေးကျွန်းငယ်များ၏စွမ်းအင်ရင်းမြစ်ကိုဒီဇင်ဘာအစထုတ်ရန်ကြိုးစားကြည့်နိုင်သည်။သို့မဟုတ်အနေအများသောစစ်စင်ဒေသများတွင်စစ်ပတ်ဆိုင်ရာအဆောက်အအုံများအလင်းမြန်တက်ဆင်နိုင်ရန်ဖြုတ်နိုင်တက်နိုင်သောတပေါင်းဘူတစ်ခုကိုတည်ဆောင်နိုင်သည်ဝီယောဒီဆန်းဆန်းပြောရရင်စွမ်းအင်နှစ်သက်သမာတုံညာကိုဖန်တီးမည်စွန်ဦးတီထွင်သမားတယောက်အားစိန်ငေါ်နေသည့်အရာမှာတိတိမှဆ၍စဉ်းစားကြည့်ရန်ဖြစ်လေသည်နားဆင်ပေးကြတဲ့အတွက်ကျေးဇူးများ၏တင်ပါတယ်နောက်ထပ်ပိုင်းဒီမှာပြန်လည်ဆုံတွေ့ကြမယ်နော်မင်္ဂလာရှိသောနေ့လေးဖြစ်ပါစေ